download ချထားတဲ့ application တစ်ခုကို Mac မှာ install လုပ်ဖို့အတွက် double click ခောက်လိုက်တာနဲ့အခုလိုမျိုး box တစ်ခုတက်လာပြီးတော့ install လုပ်လို့မရတာမျိုးဖြစ်နေပါလားဟုတ်ပါတယ်လုံခြုံရေးကိုအမြဲတမ်းဦးစားပေးတဲ့ Apple ကသူအတိအမှတ်ပြုထားတဲ့ third party app တွေနဲ့ crack application တွေကိုသွင်းလို့မရအောင် system ကတားမြစ်ထားပါတယ်အခုလိုမျိုး system preferences ထဲကနေပြီးတော့မှ security and privacy ကိုဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာအကယ်၍ M1, M2, M3 Silicon Mac အမျိုးအစားတွေမှာဆိုရင်တော့ security and privacy ကိုအလွယ်တကူရှာမတွေ့ခဲ့ဘူးဆိုရင်တော့ search box ထဲမှာ security လို့ရိုက်ရှာလိုက်ပါ allow apps ဆိုတဲ့နေရာမှာ App Store နဲ့ App Store and Identify Developer ဆိုတဲ့ option တစ်ခုကိုပဲတွေ့ရမှာပါဒါကြောင့်မလို့ Mac မှာစိတ်တိုင်းကြ application တွေသွင်းနိုင်ဖို့ဆိုရင်တော့ကျွန်တော်တို့က system ရဲ့ security gate တကားကိုဖွင့်ပေးဖို့လိုအပ်ပါတယ်ကဲဒါဆိုလို့ရှိရင် security gate တကားကိုဖွင့်ကြရအောင် launchpad ထဲကနေပြီးတော့မှ terminal ကိုဖွင့်ပါမယ် terminal ထဲမှာအခုအောက်မှာဖော်ပြထားတဲ့ကုတ်လေးကိုရေးလိုက်ပါမယ် sudo space spctl space တစ်ချက်ချမယ် dash dash master dash disable လို့ရိုက်ပြီးတော့မှ enter ခေါက်လိုက်ပါအခုဆိုလို့ရှိရင် password ရိုက်ခိုင်းပါလိမ့်မယ် computer ရဲ့ login password ကိုရိုက်ရမှာဖြစ်ပါတယ် password ကိုရိုက်ပြင်မဲ့ဘာမှပေါ်လာမှာမဟုတ်ပါဘူးစိတ်မပူပါနဲ့ password ကိုမှန်အောင်ရိုက်ပြီးတော့ enter သာခေါက်ချလိုက်ပါပြီးရင်တော့ system preferences တွေကိုပြန်သွားပြီးတော့ကြည့်ပါမယ် general tab ထဲမှာအခုလိုမျိုး anywhere ဆိုတဲ့ option လေးတစ်ခုထပ်တိုးပြီးတော့ပေါ်လာတာကိုတွေ့ရပါလိမ့်မယ်အခုချိန်ကနေစပြီးတော့ download ချထားတဲ့ဘယ် application ကိုမဆိုကျွန်တော်ရဲ့ Mac မှာစိတ်ကြိုက်သွင်းယူနိုင်ပြီဖြစ်ပါတယ်အကယ်၍ security ကိုပြန်ပိတ်ထားခြင်းနဲ့ဆိုရင်တော့စောစောကလိုပဲ terminal ကိုပြန်ဖွင့်ပြီးတော့မှအောက်မှာဖော်ပြထားတဲ့ကုတ်လေးကိုရိုက်ထည့်လိုက်ပါ sudo space spctl space dash dash master dash enable လို့ရိုက်ပြီးတော့ enter ခေါက်လိုက်ပါ login password ရိုက်ထည့်ပြီး enter ခေါက်လိုက်မယ်ဆိုရင်တော့မူလအတိုင်းပဲ security gate တကားကိုပြန်ပိတ်လိုက်ပြီဖြစ်ပါတယ်ဒါကတော့ Mac မှာ third party application တွေကို install လုပ်နိုင်ဖို့အတွက် security gatekeeper ကိုဖွင့်နေပိတ်တဲ့နည်းလမ်းပဲဖြစ်ပါတယ်